မင်္ဂလာညချမ်းလေးပါခင်ဗျာ။ဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာအက္ခဆိုရေးသားထားတဲ့ဘဲတန်ဘာခတ်နဲ့ဓာဘာခတ်ဆိုတဲ့ဘာခတ်ဇာတ်လမ်းတွေရဲ့အပိုင်းကိုကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နားဆင်ခံစားပေးကြပါဦးခင်ဗျာ။မနက်ခင်စောစောအချိန်မှာပဲဘာခန့်နဲ့ခင်ထောင်တို့ဘီဟန်အိမ်မှထွက်လာခဲ့ကြတယ်။ခင်ထောင်မှာတော့အဝါရောင်ခြေသားအင်ကြီးကလေးကိုဝတ်ဆင်ထားပြီးတော့လှပလို့နေပါတယ်။ဇပင်အရှည်ကြီးကိုလည်းစုဖွဲ့ကထုံးထားပြီးတဲ့နောက်မှာခြေကလေးတက်လက်လေးပွားလာတယ်။ဘာခန့်မှာတော့သူ့ထံမှာရှိတဲ့အကောင်းဆုံးအဝတ်အစားများကိုထုတ်ပြီးတော့ဝတ်ထားတော့လဲနွားလျာစုပ်ပြက်လို့နေပါတော့တယ်။ပြည်မြို့မှာဆွေဆန်တော်ဘုရားကသိက္ခူမှာနာမည်ကြီးတယ်ဆိုနာမည်ကလည်းကြီးတယ်လို့တကူလည်းကြီးပါကဲလမ်းလျှောက်ပြီးတော့သွားမှာလားဘာခတ်မှာတော့အမိုးပွင့်မြင်းလဲတစီကိုချွေးဆန်တော်ဖျားထံကိုငှားရမ်းလိုက်ပါတယ်အဲ့ဒီခေတ်ကမတော်ကားတွေအများအပြားထွန်းကားနေပြီဖြစ်တော်လဲပုံမှန်အားဖြင့်တော့အိမ်ကြီးကားတွေနဲ့အစိုးရဝန်ထမ်းများအုံပြုတဲ့ကားများသာရှိသေးတဲ့အခါမှာပြည်သူအများမှာမြင်းလဲများကိုပင်တွင်ကျဲသာအသုံးပြုလျက်သွားလာလို့နေကြရတယ်။မြင်းလဲမောင်းလာရင်လည်းတဏှာကိုရောက်တဲ့အခါမှာတော့တောင်ကုန်းတစ်ခုအပေါ်မှာရွှေရောင်ဝင်းလက်စွာဖြင့်တည်ရှိနေတဲ့ဇေဒီကြီးတစုကိုလှမ်းပြီးတော့မြင်တွေ့ရပါတယ်။အဲ့ဒါရွှေစံတော်ဇေဒီပေါ့လေးစုတက်ပြောရွှေစံတော်လို့ခေါ်ကြတယ်။အဲ့ဒီတောင်ကုန်းကလေးကိုတော့သုဒ္ဓတနာတောင်လို့ခေါ်တယ်။ဘာခံမှာတော့ခေနှောင်းကိုအထင်ကြီးလေးစားတဲ့မျက်ဝန်းတွေဖြင့်ကြည့်လိုက်ပါတယ်ခင်နှောင်းကအကုန်လုံးကိုသိနေတာပင်တော့အဲ့ဒီလိုလည်းမဟုတ်ပါဘူးရှင်ခိုးတလောကမှာဖျားပူးထွက်ထားလို့သူများပြောတာတွေကိုမှတ်ထားတာပါမြင်းလဲကလေးမှာဖျားမဟုတ်ဘူးအရှိမရက်ထားလိုက်တဲ့အခါမှာတော့ဘာခတ်တို့မှလည်းမြင်းလဲကပေးပြီးဆင်းသက်လို့လာခဲ့ကြတယ်ဖျားဆောင်တဲ့အတိုင်းဆက်ပြီးတော့တက်လာခဲ့ကြရင်လည်းဆောင်ထမ်းမှာရှိတဲ့ပန်းဆိုင်တွေဈေးဆိုင်တွေကိုဘာခတ်ကငေးမော့ပြီးတော့ကြည့်ရှုလို့နေမိပါတယ်ငေးလာကြည့်လားရှင်ဟုတ်ပါရဲ့ဗျာကျုပ်ဖြင့်လေဒီလောက်စစ်စီကားကားရှိတဲ့နေရာကိုအခုမှပဲမြင်ဖို့တာဗျခင်နှောင်းမှာတစ်ချက်ပြုံးလိုက်ပါတယ်ကဲပါဖကြားတက်ပြီးတော့ဖူးကြစို့ဆောင်ထမ်းအတိုင်းတက်လာခဲ့ကြပြီတဲ့နောက်မှာဖျားတက်ပြီးတော့ဖူးကြတယ်။ဘာခတ်တယောက်မှတော့ကိုချင်းအဖြစ်မှထွက်ခဲ့ပြီးကြတဲ့ကဖျားကိုတခါမှသေသေးချာချာကြကြနာနာမရှိခိုးခဲ့ပူပါဘူး။အခုတော့ဖျားတဆောင်အတွင်းမှာစောင်းချောင်းကိုထိုင်လိုက်ပြီးအားပေါင်းအာရင်တန်တန်ဖြင့်အော်ခစ်ပြီးတော့ရှစ်ခိုးပါတယ်။ခင်နှောင်းမှလည်းဘာခတ်ကိုပြုံးစိစိနဲ့ကြည့်နေတယ်။ဘာခတ်မှတော့မင်းနေ20ခန့်ချအောင်ဖျားရှစ်ခိုးပြီးတော့မှဥကုံးပြီးတော့ချလိုက်ပါတယ်။ရှင်ဖျားရှစ်ခိုးတာကိုကြည့်နေတာလေမသိရင်ဖုံးကြီးချနေတာပဲဒီလိုပုံကိုလူတွေမြင်ပြီးတော့ရှင့်ကိုလူမိုက်တယောက်လို့ဘသူကထင်မလဲနော်အဲ့ဒါကတော့ကျုပ်ကအရင်တုန်းကကိုရင်ကိုဗျကျုပ်တို့ကြောင့်ကအိုးစင်ကြီးဆိုရင်လေကျုပ်ကိုဖုံးကြီးတိတ်ကူမှာဖြစ်စေချင်တာကျုပ်သာတိုင်းပညာကိုမတင်ခဲ့ရင်တော့အခုလောက်ဆိုရင်ဖုံးကြီးစာချက်နေရတဲ့ကိုရင်ဖြစ်နေပြီထင်ပါဗျာဘာခတ်စကားကြားတဲ့အခါမှာခင်နှောင်းမှာဟဟပပရှီမောလီယာဘာခတ်မှာခင်နှောင်းရဲ့မျက်နှာကလေးကိုငေးပြီးတော့ကြည့်မိပါတယ်ဒါနဲ့ခမရကဘာစုတွေတောင်းတယ်လဲခင်နှောင်းမှာတစ်ချက်တွေ့ဝေလို့သွားပါတယ်ကျမကတော့အဖေတို့နဲ့အမြန်တွေ့ပါစေဘီဟန်ရဲ့လက်ကနေမြန်မြန်လွတ်ပါစေလို့ဆုတောင်းတာပေါ့ရှင်ဒါနဲ့ရှင်ကရောကျုပ်ကတော့မိမတယောက်ရပါစေလို့ပဲဆုတောင်းတယ်ရှင့်မှာရည်ရွယ်ထားတဲ့သူများရှိနေလို့လားရှိပါဗျာဟောဒီကျုပ်အရှိမထိုင်းနေတဲ့သူပဲပေါ့ခင်နှောင်းမှာတော့ဘာခရဲ့စကားကိုကြားပြီးတဲ့နောက်မှာမျက်နှာကြီးမှာနေရဲသွားပြီးကစောင်းအတွင်းမှာပြေးပြီးတော့ထွက်သွားတယ်နေ့လေပတ်မှာတော့ဖျားပေါ်မှာပြန်ဆင်းခဲ့ပြီး
ဈေးကိုဝင်ခဲ့ကြပါတယ်။ဈေးရုံကြီးအတွင်ဘားခတ်အတွက်အဝယ်အစားအသစ်တွေကိုခင်းနှောင်းကဝယ်ယူပေးတယ်။ဘားခတ်မှာလည်းခင်းနှောင်းကိုနိုင်ငံသားဖြစ်ပဝါတပိုင်းကိုဝယ်ပေးပါတယ်။ဒီနောက်ထမင်းဆိုင်မှာစားတော့ကြပြီးညနေဘက်ကိုရောက်တဲ့အခါမှာကန္နာလမ်းမှာလမ်းလျှောက်ကြလိမ့်တယ်။ကျေပြောလာတဲ့မြစ်ပြင်ကျေကြီးမှာလူစည်းတံပံတွေဆက်တဲ့သင်္ဘောကြီးတွေကသွားလာလို့နေကြတယ်။အထအောက်ဆုံပြီးတော့ဆင်းကြတဲ့အညာဆန်းလေတို့မှလည်းရွက်ကုန်ဖွင့်ပြီးတော့သွားလာနေကြပါတယ်။ညနေစည်းစာအချိန်မှလို့နေရောင်ကရွှေရောင်တပွဲဝင်လာနေပြီးတော့မြစ်ပြင်ကြီးကိုရှောင်းပြန်ဟက်ကတလက်လက်နဲ့တောက်ပလို့နေပါတော့တယ်။လေးတဖြူးဖြူးနဲ့မို့ကန္နာလမ်းကြီးတွေမှာလူအများဖြင့်စီကားလို့နေတယ်။ခင်တောင်းတယောက်မှကောင်းခင်မှာပြန်တန်းနေကြတဲ့ငှက်ကလေးများကိုမော့ပြီးတော့ချိန်နေတော့မှပဲ။ငှက်ကလေးတွေကသိက္ကူမှာကန့်ကောင်းတာပဲနော်။ဘာဖြစ်လို့လဲ။သူတို့ပြောင်းခြင်းတဲ့နေရာကိုပြန်တန်းပြီးတော့လွတ်လွတ်လပ်လပ်သွားလို့ရတယ်လေ။ခင်တောင်းရဲ့စကားကိုကြားလိုက်တဲ့အခါမှာဘားခတ်တောင်မှရှင်ထဲမှာစိတ်မကောင်းဖြစ်သွားမိပါတယ်။ခင်တောင်းကဘားခတ်ကိုကြည့်လိုက်ပါတယ်။ရှင်လဲသိက္ကူမှာကန့်ကောင်းတာပဲ။ဘီဟန်စီမှာနေတဲ့လူတွေကရှင်လောက်ကန့်မကောင်းကြဘူး။တချို့ဆိုရင်လေသူအလုပ်တွေလုပ်ပရင်နဲ့တည်သွားကြတယ်။အိုမင်းမစွမ်းဖြစ်သွားကြတယ်။ဒီတော့မှလွတ်လပ်သွားကြတာမဟုတ်လား။ဘာခတ်မှဘာမှမပြောနိုင်တော့ပါ။အဲ့ဒီနောက်မှာတော့ခင်တောင်းကတစ်ဖက်ကိုလှည့်လိုက်ပါတယ်။ကျမပြန်ရတော့မယ်။ကျမကရှင့်လို့လွတ်လပ်သေးတာမဟုတ်တော့အချိန်တန်ရင်ခြိတိုင်ကိုပဲပြန်ရတာပဲမဟုတ်ဘူးလား။ခင်တောင်းလမ်းလျှောက်သွားတဲ့အနောက်ကိုဘားခတ်မှာလိုက်သွားတော့တယ်ခင်တောင်းကတော့တလန်းလုံးဘာမှမပြောတော့ပဲကြိတ်ထိတ်ကလေးရှောင်နေရင်နဲ့မကြာခင်မှာဘီဟန်တို့အိမ်ကိုရောက်ရှိလို့သွားခဲ့ပါတယ်ဘလို့လဲပျော်ခဲ့ကြရလားကွာဘီဟန်ကတော့အထုပ်အပိုးတွေကိုပြင်ဆင်ရင်းနဲ့ပေးလိုက်ပါတယ်ခင်တောင်းမှာတော့အသက်မပါတဲ့အပြုံးဖြင့်ဘီဟန်ကိုတစ်ချက်ပြုံးပြလိုက်တယ်ခင်တောင်းအထောက်အပိုးတွေအစင်နဲ့ပြင်ထားကြတော့မနှက်ဖြန်ရထားနေငါတို့တွေရှန်ကုန်ကိုသွားရမယ်ငါအကူပီကရန်ကတပတ်ခါကျရင်ရှန်ကုန်ကိုလာလိမ့်မယ်ငါတို့သူ့ကိုသွားပြီးတော့ဂျူနေရမယ်လေခင်တောင်းမှာတော့ခေါင်းကိုနှိမ့်ပြီးအခန်းအတွင်းကိုဝင်သွားလိမ့်တယ်ဘီဟန်ကတော့ဘားခတ်ရဲ့ပခုံးကိုပုတ်လိုက်ပါတယ်မင်းတောင်းဝန်ချေပါတယ်ဘားခတ်ရမင်းကလွတ်လပ်သွားပြီမနှက်ဖြန်ငါတို့တွေရှန်ကုန်ကိုသွားတော့မယ်မင်းလဲမင်းလက်ကိုမင်းလျှောက်ပေါ့ကွာဘလို့လဲပါခရဲ့ငါကတိတည်တယ်မဟုတ်လားဘာခတ်မှာခေါင်းကိုနှိမ့်လိုက်ပြီးအခန်းအတွင်းကိုဝင်လိုက်ပါတယ်ဘာခတ်မှာသိန်းစရာဆဲစရာပစ္စည်းများများဆဆမရှိပါဘူးကိုဝက်ကိုစားလောက်ပါရှိပါတယ်အခန်းထဲကိုပြန်ပြီးတော့ရောက်တဲ့အခါမှာပင်ပန်းလာတာဖြစ်လို့ကတင်းပေါ်မှာလှဲပြီးတော့အိတ်ချလိုက်တယ်ကိုဘာခတ်ကျုပ်ဝင်လာခဲ့မယ်နော်ဘီဂျေးရဲ့အတန်ဖြစ်နေတဲ့ဖြင့်ဘားခတ်ကဝင်လာခိုင်းတဲ့အခါမှာဘီဂျေးမှာတော့အခန်းအတွင်းကိုဝင်လာခဲ့ပါတယ်။မောင်းနေပြီ။မီးမထုံးဘူးလားကိုဘားခန့်ရ။ဘီဂျေးမှာမီးချက်ကိုချစ်လိုက်ပြီးဖန်မီးအိမ်ကလေးကိုထုံးညိလိုက်ပါတယ်။ဘီဂျေးမင်းဘာလာလောက်တာလဲ။အကိုဘားခတ်ကိုလာပြီးတော့နှုတ်ဆက်တာ။ကျောက်ထုတ်ရင်မနှက်ပြန်ရှန်ကုံကိုလိုက်သွားတော့မယ်ကိုဘခာဘီဟန်ကပြည်မြို့မှာကိစ္စတွေအကုန်လုံးစီစဉ်လို့ပြီးသွားပြီလေဒီတော့အကုတ်ကိုလည်းလှုပ်ပေးလိုက်ပြီမဟုတ်လားဘာခတ်မှာခေါင်းကိုညှိလိုက်ပါတယ်အချိန်တုန်းကအကုတ်ဘာခတ်နဲ့ကြုံနေကရှန်သူတွေပြိုင်ဘက်တွေဖြစ်ခဲ့ကြတယ်ဆိုပင်ပဲကျုပ်ကတော့ကိုဘခတ်ကိုတကယ်ကုန်မှာအကုတ်အရင်တယောက်လိုခင်မင်မိတာပါကိုဘခတ်ရအေးပါပြီးကြည့်ရငါလည်းအဲ့ဒီလိုပါပဲ ခွဲရတော့မယ်ဆိုတော့လေစိတ်ထဲမှာတော့တမျိုးကြီးပဲဗျာကဲပါအဲ့ဒါတွေတော့မပြောတော့ပါဘူးကျုပ်အကူဘားခတ်ကိုလက်ဆောင်တစ်ခုပေးလိုက်ခြင်းလို့လက်ဆောင်တွေပါတွေမလိုပါဘူးကွာမင်းရတယ်ယူပါအကူဘားခတ်ဘီဟန်အကူဘားခတ်ကိုပတ်စံပေးမှာမဟုတ်ဘူးလေဒီတော့အကူဘားခတ်ရှေ့ချောင်စားတောင်းနေထိုင်ဖို့အတွက်ရှိသေးတယ်မဟုတ်ဘူးလားဘီဂျေးမှာတော့အိတ်ကလေးတစ်လုံးကိုထုတ်လိုက်ပါတယ်အဲ့ဒီနောက်မှာ
အဲ့ဒီအိတ်ရှုံလေးအတွင်မှာငဆုံတစ်ခုကိုဆွဲပြီးတော့ထုတ်လိုက်တယ်။ဖူအကြမှာတော့ဖာမီးအိမ်အလင်းအောင်ဖြင့်တလက်လက်တောက်ပါလို့နေပါတော့တယ်။အဲ့ဒါဘာလဲပီချေရဲ့။ဒါကတော့ကျုပ်အားဖောင်တို့အိမ်ကိုဝင်ပြီးတော့စီတုံးကရလာခဲ့တဲ့ဘရက်ကြီးပဲ။အကိုဘာခတ်ထုတ်ခွဲပြီးတော့တစ်ခုခုကောင်းရောင်းကောင်းဝယ်လှောက်စားပေါ့ဗျာ။ဘရက်ကြီးမှာတော့တကြသားခန့်ရှိပဲရွှေကြိုးကြီးဖြင့်ဖြစ်ပြီးကြောက်စင်းကြီးတလုံးကိုစိတ်များဖြင့်ကွတ်ထားတဲ့လောကတိကြီးတလုံးနဲ့ပဝင်ပါတယ်။ဘာခတ်မှာအဲ့ဒီဘရက်ကိုကြည်ရင်နဲ့မျက်လုံးတွေအယောင်လှက်သွားပါတယ်။မင်းပဲတုံးကျင်တုံးမှာကွာငါမလို့ပါဘူး။ဘာခတ်ကပေကြီးကိုပြန်ပြီးတော့ပေးမယ်လို့တဲ့အခါမှာပေကြီးမှလက်ကိုကာပြပါတယ်။လောက်ပါဗျာ။ကျုပ်ကိုတကယ်ခင်နေဆိုရင်တော့ယူလိုက်ပါကိုဘာခတ်။ဘီဂျေကအတန်တန်ပေးနေတဲ့ဖြင့်နောက်ဆုံးမှတော့ဘားခတ်တယောက်မှယူလိုက်ရပါတယ်။ဘားခတ်ယူလိုက်ရခြင်းမှလည်းအခြားအကြောင်းကြောင့်မဟုတ်ပါဘူး။အဲ့ဒီဘရက်ကိုခင်းနှောင်းကိုပေးဖို့အတွက်ယူထားလိုက်ခြင်းပဲဖြစ်ပါတော့တယ်။ရန်ကုန်ပြည်အစုံရထားကြီးကထွက်ခွာဖို့အတွက်အုပ်အော်တန်ပေးနေပါပြီ။ဘီယန်ဘီဂျေနဲ့ခင်းနှောင်းတို့မှအထူးတန်းတနေရာမှာလိုက်ပါစီးနှင်းကြပြီဖြစ်ပါတယ်။ဘားခတ်ကလည်းဘီယန်တို့ကိုနှုတ်ဆက်လိုက်ပါတော့တယ်။မင်းလွတ်လပ်သွားပြီပါခန့်ငါတို့ကံမကုန်သေးရင်တော့ပြန်ပြီးတော့စုံချသေးတာပေါ့ကွာဘာခန့်မှာခေါင်းကိုခါလိုက်ပါတယ်ကျုပ်မသွားချင်သေးဘူးဗျာဘီယံမာတော့အံ့ဩသွားတယ်မျက်နှာဘေးဖြင့်ပါမင်းလွတ်လပ်သွားပြီလေပါခန့်မင်းကငါတော့ခင်ပြုတ်လိုက်ပြီလေဒီအခွင့်အရေးကလူတိုင်းမကြဘူးတော့ပါခန့်မင်းဘာဖြစ်တာလဲကျို့ကျုပ်ကခမည်းအတော်အလောက်တွေလောက်ပြအောင်မယ်မင်းပြောတာကငါမရှင်းဘူးဘာခတ်မှာတော့ဘီယန်အရှိမဝင်ပြီးတော့ထိုင်ချလိုက်ပါတယ်ကျုပ်ကလွတ်လပ်မယ်အစားခင်ထောင်းကိုလွတ်လပ်ခွင့်ပေးလိုက်ပါဘီယန်ဒီစကားကိုကြားတဲ့အခါမှာဘီယန်ကတော့ခေါင်းကိုဖြင်းညင်းစွာဖြင့်ခါလိုက်ပါတယ်မရှာဘူးဘာခတ်မင်းနဲ့ငါသဘောတူထားတဲ့အထင်မှာအဲ့ဒီအချက်မပါဘူးလေမင်းငါခိုင်းတာကိုလုတ်ပင်ရင်လွတ်လပ်မယ်ဆိုတာပဲပါတယ်လုတ်ပါပြီဟန်ရခမားခိုင်းတာကြောက်အကုန်လုတ်ပင်မယ်ခြေစိုးပြုတ်ပြီးတော့ခင်နှောင်းကိုလှုပ်ပေးပါဘီဟန်မာတော့စဉ်းစားဟန်ပြုတ်နေပါတယ်ကောင်းပြီပါခန်ဇန်ကုန်မှာမင်းကငါအားခိုင်းစရာလေးတွေရှိသေးတယ်ဘာခတ်မာတော့မျက်လုံးတွေအချောင်လက်သွားပြီးတော့ခေါင်းကိုညှိလိုက်ပါတယ်လှုပ်ပြပါမယ်ကျုပ်အကုန်လုံးကိုလှုပ်ပြပါမယ်ဟင်ခေါင်းပြီလေရန်ကုန်ကကိစ္စတချို့ပြီးသွားတာမင်းကိုရောခင်နှောင်းကိုပါငါလွတ်လပ်ခွင့်ပေးမယ်ဘီဟန်ခမည်းတကယ်ပြောတာနော်ငါမင်းကိုဘယ်တော့ကလိန်ညာခဲ့ဘူးလို့လဲဘာခက်ရဘီဟန်ကမတ်တပ်ထားပြီးတော့ရှက်လိုက်ပါတယ်မင်းထားတော့ပါခန့်မင်းအတွက်လက်မှတ်တစ်ဆောင်ငါစီစဉ်ပေးရအောင်မယ်ဘာပဲပြောပြောမင်းလိုက်မယ်ဆိုတော့ငါအားတော်ရှိတာပေါ့ကွာဘီဟန်မှာအရှိကိုချက်သွားတယ်အဲ့ဒီအခါပီစေးမှာဘားခတ်ကိုလိုက်လိုက်လဲလဲပြုံးပြပါတယ်ခမည်းပြန်လာတဲ့အတွက်ဝါသာပါတယ်ကိုဘားခတ်ရာကဲခမည်းတီခုံမှာလာပြီးတော့ထိုင်ပါဗျာကျုပ်ကဘီဟန်နဲ့အတူတူရှေ့ထဲမှာပဲသွားပြီးတော့ထိုင်ပါမယ်ဒီလိုနဲ့ပဲဘာခတ်မှာခင်နှောင်းရဲ့နှစ်ဘေးမှာဝင်ပြီးတော့ထိုင်လိုက်ပါတယ်။အဲ့ဒီအချိန်မှာရထားကြီးကအုပ်အော်အတန်အရှိကြီးကိုဆွဲပြီးစတင်ပြီးတော့ခုံပေါင်းပါတော့တယ်။ရထားကြီးမှာတစ်ချက်ညှင့်ကနေလှုပ်သွားပြီးတော့တရွေ့ရွေ့နဲ့ပြည်ပူတာမှထွက်ခွာလို့လာခဲ့တယ်။ခင်နှောင်းကတော့သူ့နှစ်ဘေးမှာထိုင်ချလိုက်တဲ့ဘာခတ်ကိုကြည့်လိုက်ပါတယ်။ရှင်ဘာလို့ဒီလိုလှုပ်တာလဲ။ဘာခတ်မှာတော့ခေါင်းကိုခါလိုက်ပါတယ်။ငါလည်းမသိဘူးလေရှင်အယူလားရှင်ကဟောဒီလူမိုက်လောကကြီးကနေထွက်ခွာသွားလို့ရနေပြီပဲဘာဖြစ်လို့တစ်ခေါက်ထပ်ပြီးတော့ပြန်လာတာလဲရှင်မှလောက်ဆရာမရှိတော့ဘူးလားရှင်မှတွေ့တာရမယ်လူမရှိဘူးလားဘာခတ်မှာတော့ခင်နှောင်းရဲ့မျက်နှာကိုစိုက်ပြီးတော့ကြည့်လိုက်ပါတယ်ငါရဲ့တွေ့တာရမယ်သူကမင်းပဲခင်နှောင်း
ခင်နှောင်းရဲ့မျက်လုံးကလေးများမှာပြိုးချောင်လိုသွားခဲ့တယ်။ငါအတွက်တွေ့တာမဲ့လူကမင်းပဲ။ငါကတော့လွတ်လပ်သွားပြီမဲ။မင်းကဘီဟန်စီမှာစိတ်ဆင်းရဲပြီးတော့နေရတာကိုငါမမြင်ချင်ပါဘူးခင်နှောင်းရ။ဒီတော့ငါလွတ်လပ်သွားမဲ့အစားမင်းလွတ်လပ်သွားတဲ့နယ်လို့ငါထင်တယ်။ဒါနဲ့ပဲရှင်ကဒါလောက်အန်တရာယ်များတဲ့ခြေထဲမှာစွန်စားအောင်မလို့လား။ငါတည်ရင်တည်သွားပါစေ။ဂယုမဆိုင်ပါဘူး။ငါဂယုဆိုင်တာကမင်းလွတ်လပ်ဖို့ပဲခင်တော်။ရှင်ယုံနေပြီ။ရှင်တကယ်ယုံနေပြီ။ကိုချစ်သူကိုဆင်းရဲတွင်တဲ့ကဆွဲထုတ်ချင်တာပါ။ယုံမိုက်တာလားခင်တော်ရ။တကယ်လို့ယုံမိုက်တယ်ဆိုရင်တော့မှငါမင်းအတွက်နဲ့အယူဖြစ်ခံလိုက်မယ်ခင်တော်။ခင်တော်မှမျက်ရည်တွေကြာဆင်းလာပြီးတော့ဘားခတ်ရဲ့မျက်နှာကိုဆိုးဆိုးဆိုက်ဆိုက်ကြည့်နေတယ်။အဲ့ဒီနောက်မှဘာခရဲ့ပါပြင်ကိုသူမရဲ့နှခမ်းနှစ်နှုတ်ကိများဖြင့်ဖော့ဖော့ကလေးနန်းရှုံပါတော့တယ်ကျွန်မရှင့်ကိုချစ်တယ်ဘာခဘာခမှလည်းခင်တော်ရဲ့လက်ကိုတင်းချက်စွာဆုပ်ကန်လိုက်ပါတယ်ငါလည်းမင်းကိုချစ်တယ်ခင်တော်ခင်တော်မှဘာခပခုံးအပေါ်ကိုတနွဲကလေးရနဲ့မှီချလိုက်တယ်ဒီလိုနဲ့ပဲရထားကြီးကလင်းမြန်စွာဖြင့်ခုံမောင်းလို့နေပါတော့တယ်။တာယာဝတီဘူတာကိုကြောဖြတ်ပြီးတဲ့အခါမှာတောင်ကုန်းကမူကလေးများကိုရန်ဘေးဝဲရမှာတွေ့ရတယ်။အဲ့ဒီကမူကလေးတစ်ခုအပေါ်မှာလူတစ်ယောက်ကမြင်းတစည်းကိုစီးနှင်းပြီးတော့ရက်တက်လို့နေပါတယ်။မိခိုးတအူအူဖြင့်ခုံမောင်းလာတဲ့ရထားကြီးကိုမြင်တွေ့လိုက်တဲ့အခါမှာထိုသူမှာတစ်ချက်ပြုံးလိုက်ပါတယ်။ဟာရွှေလဲကြီးလာပြီဟဲ့ထိုသူကအော်လိုက်တဲ့အခါမှာတောအုပ်အတွင်မှမြင်းသုံးစီးထပ်မှန်ပြီးတော့ထွက်လာပြန်တယ်။ယထာကြီးမှသူတို့ရက်နေတဲ့ဂုံးကမူအနီးကိုခုံမောင်းလာတဲ့အခါမှာထိုသူတွေကမြင်းတွေကိုယထာနဲ့အပြားဒုံဆိုင်စီးကြပါတယ်။အရှိဆုံးမှလူကတော့ယထာတွဲတွေကိုထွက်ချက်ပြီးတဲ့နောက်မှာမြင်းပေါ်မှာမတ်တပ်ထပြီးတော့ရက်လိုက်တယ်။အချို့သောခရီးသွားတွေကထိုလူတွေကိုမြင်တွေ့တဲ့အခါသဲထိတ်ရှင်ပူဆောင်နဲ့အော်ဟစ်လိုက်ကြပါတယ်။ယထာကြီးမှခုံမောင်းလာရင်လည်းမကြာခင်လမ်းခွေတစ်ခုတန်းကိုရောက်ရှိလို့လာခဲ့တယ်။ထိုလူကအထူးတန်းတွဲအရောက်မှာတော့မြင်းရဲ့ကြောပေါ်မှာယထာစီကိုလွှားခနဲ့ခုံတက်လိုက်ပါတယ်။ထိုလူခုံတက်လို့ပြီးတာနဲ့သူ့အနောက်မှာလူသုံးယောက်ကလည်းအဲ့ဒီလူနီးတူပဲယထာတွဲပေါ်ကိုလိုက်ပြီးတော့ခုံတက်ကြလိမ့်တယ်။ယထာတွဲရဲ့အမိုးပေါ်မှာလမ်းလျှောက်သွားပြီးတဲ့နောက်မှာတော့ယထာခေါင်မိုးပေါ်မှာခုံချလိုက်ပြီးယထာတွဲအတွင်းကိုကျင်းလေစွာဖြင့်ခုံပြီးတော့ဝင်လိုက်ပါတယ်။ယထာတွဲအတိုင်းမှာတော့ယထာတွဲဆောင်များပါဝင်သည်ဖြစ်ရာအဲ့ဒီတွဲဆောင်တွေကထိုလူဝင်လာသည်ကိုမြင်တွေ့တာနဲ့ဒုတ်တွေကိုကင်ဆွဲပြီးတော့ပြေးပြီးတော့ရိုက်ကြတယ်။တွဲဆောင်တို့ရဲ့ဒုတ်ရိုက်ချက်ကိုထိုသူကအသာအယာရှောင်တိမ့်ပြီးတဲ့နောက်မှာတွဲဆောင်ရဲ့လက်ကိုဖမ်းပြီးတော့ချိုးပစ်လိုက်ပါတယ်။အဲ့ဒီအခါမှာအခြားသောတွဲဆောင်ကဒုတ်ပြင်အတင်းဝင်ရိုက်တဲ့အခါမှာထိုသူကဒုတ်ချက်ကိုငုံချုံလိုက်ပြီးတော့ထိုတွဲဆောင်ကိုတပတ်လှည့်ပြီးရှောင်တိမ့်လိုက်ပါတော့တယ်။အဲ့ဒီအချိန်ထိုလူကခါးချားမှထိုးထားတဲ့ဓားမြောင်နှစ်လက်ကိုဆွဲထုတ်ပြီးတဲ့နောက်မှာထိုးတွဲဆောင်တို့ရဲ့လက်ကုပ်များထံကိုထိုးချထည့်လိုက်တယ်။ဓားမြောင်ရဲ့ဓားသွားအချုံမှာတွဲဆောင်တို့ရဲ့တင်မျိုးကိုဖောက်ထွက်သွားပြီးတဲ့နောက်မှာတော့တွဲဆောင်တို့မှာလဲချလို့သွားပါတော့တယ်။အထူးတန်းမှလိုက်ပါစီးနှင်းလာကြတဲ့ခရီးသည်များမှကြောက်အားလန့်အားနဲ့အော်ခစ်ကြပါတယ်။အချို့သောခရီးသည်တွေမှာထိုလူနဲ့ဆန့်ကျင်ဘက်ယထာတွဲထံကိုကြည့်တော့ပူစူးစားတဲ့အခါမှာတော့ဓားကင်ထားတဲ့လူတို့ကတွဲဆိုင်ထပ်ပေါက်မှာအစင်သင့်စောင့်နေပြန်တယ်။အဲ့ဒီအခါမှာဗမြောင်ကင်ထားတဲ့လူကချိုးသားစွာပြုံးလိုက်ပါတယ်။အားလုံးပဲမကြောက်ကြပါနဲ့။ကျုပ်ကခမားတို့ကိုကြိုက်မစားပါဘူး။ထိုးသူမှာအိတ်ရှုံတစ်ခုကိုထုတ်ယူလိုက်ပြီးတော့အများမြင်သာအောင်ဖြန့်လိုက်ပါတယ်။ကဲ။အခုယထာတွဲပေါ်မှာအထက်တန်းကြကြလိုက်ပါလာကြတယ်။ဂုံတရေရှိလူကြီးလူကောင်းများကိုကျုပ်ခံအလှခံပါလေဗျာ။ကျုပ်တို့လိုကံညာဝရိယနဲပါတဲ့ကြီးလက်တော်သားလူမိုက်ကလေးများကိုနည်းများမဆိုလှူဒန်းသွားကြပါခင်ဗျာ။ဒီအခါမှာတော့ခီးတဲ့တယောက်ကမတ်ထပ်ထားပြီးတော့ရှက်လိုက်ပါတယ်။ဟဲ့ကောင်မင်းကဘာသူလဲ။မင်းကဘာကောင်မလို့ယထာပေါ်မှာအခုလိုလှုပ်ချင်တိုင်းလှုပ်နေတာလေကွာ။ဟာရှင်ကုံပြည့်ထားစီးပြီးတော့သာချဝတီကဓားပါကတ်ကိုမသိတာတော့ခမားညံလုံးရကြာသွားပြီပေါ့ထိုအခါမှာယထာတွဲမော်မှာ
လူတွေအားလုံးမှာလှုပ်လှုပ်ရှားရှားဖြစ်ကုန်ကြတယ်။ဩဒါဆိုရင်မင်းကအင်္ဂလိပ်အစိုးရကရူပီ900ချိမြင့်မယ်ဆိုပြီးတော့စူချေးထုတ်ထားတယ်။ဓမြဘူဓားပါခတ်ဆိုတာလား။ခမားကြောက်ကိုသိတာပဲ။ဒီအခါမှာတော့အဲ့ဒီလူကြီးကရှင်မောလိုက်ပါတယ်။ဟာငါကတော့မင်းကိုလှုပ်မယ်ကွာ။ဒါပေမဲ့ငွေချေးတော့မဟုတ်ဘူး။ကြည်စံပဲကွာ။ထိုလူကြီးကပြောဆိုလိုက်ကခါးချားအတွင်းမှာလှုပ်ဝက်ပြီးတော့ဆောင်ယူလာတဲ့ခြောက်လုံးပြူးတနတ်ကိုထုတ်လိုက်တယ်။ပြီးတဲ့နောက်မှာဓားပါခတ်ကိုချိန်ရွယ်လိုက်ပြီးတော့အလင်းအမြန်ပြက်ခတ်ပါတော့တယ်ဓားပါခတ်မှာကိုကိုအသာတင်းဆောင်ပြီးကြည်စံချက်တွေကိုရှောင်တင်းလိုက်တယ်အဲ့ဒီနောက်မှာသူ့ရဲ့လက်ထဲမှာခြင်ထားတဲ့ဓားမြောင်ကိုလှင်မြန်စွာဖြင့်ပြက်ပေါက်ထည့်လိုက်တဲ့အခါမှာထိုလူကြီးရဲ့တနတ်ခြင်ထားတဲ့လက်မောင်းချင်းကိုတန်တန်းပန်းပန်းစိုက်ဝင်သွားပြီးတော့ထိုလူကြီးခြင်ထားတဲ့ခြောက်လုံးပြူးတနတ်မှာလည်းလွတ်ကြလို့သွားပါတော့တယ်ခမားပြက်တာလွဲတယ်ချုပ်ပြက်တာမှန်နေဗျထိုသူကြီးမှဘားခတ်ကိုကြည့်ရင်းနဲ့အလုံးကုန်မှထိတ်လန့်လို့နေပါတော့တယ်ငါ့ကိုမတတ်ပါနဲ့ကွာငါ့ကိုမတတ်ပါနဲ့တော့မဘူပါနဲ့ဗျာခမားကိုတတ်လိုက်လို့ပဲကျုပ်တစ်ချက်တစ်ပြားမှရှာတာမဟုတ်ဘူးခမားကိုမတတ်ပါဘူးဒါပေမဲ့ခမားစီကငွေကြေးပဲရှုံပါဒါဘားခတ်မှခီးတဲ့များထံကိုရှောက်သွားလိုက်ပြီးတော့အင်္ဂလိပ်ကပြားအမျိုးသမီးကြီးအရှိမရက်လိုက်ပြီးအိမ်ရှုံကိုဖျက်ပစ်လိုက်ပါတယ်။ကဲ။ခမားရဲ့ရရုံမှုကိုပြတာပို့အချိန်ပဲ။အမျိုးသမီးကြီးမှာတော့ပတ်စံအိတ်သေးသေးကလေးတစ်လုံးကိုဖွင့်လိုက်ပြီးတဲ့နောက်မှာငွေဆက်ကူအချို့ကိုအိတ်ထဲကိုထည့်ပစ်လိုက်တယ်။ဒါပါခတ်မှာရှင်မောလိုက်ပါတယ်။ဟာ။နဲလိုက်တာဗျာ။ထပ်ပြီးတော့ထည့်ပါဦး။မလုပ်ပါနဲ့ရှင်။ဒီမှာကျုပ်ခမားနှစ်ယောက်မှာပန်ထားတယ်။မြန်နက်ကချီကိုလို့ချင်တယ်အဲ့ဒီခါမှာအမျိုးသမီးကြီးကနှချော့ကိုလက်နဲ့အုပ်ကန်လိုက်ပါတယ်ဟမ်ဒါလေးတော့မလုပ်ပါနဲ့ရှင်ကောင်းပြီလေခမားရဲ့နှက်ကကိုထားခဲ့မလားဒါမှမဟုတ်နှချော့ကိုထားခဲ့ခြင်းလားဓာဘာခက်ကပြောရင်လည်းလက်တစ်ဖက်မှာခြင်ထားတဲ့ဓမြောင်ကိုကျင်းလဲစွာစော်ကစားပြလိုက်တဲ့အခါမှာအဲ့ဒီအမျိုးသမီးမှာကြောက်ကြောက်လန့်လန့်နဲ့နှက်ကကိုဖြုတ်ပြီးတော့အိတ်ရှုံတဲ့ကိုထည့်ပစ်လိုက်တယ်။ဘာခတ်ကတော့အဲ့ဒီအမျိုးသမီးဘေးနားမှာထိုင်နေတဲ့နှချုံမကြီးအရှိမရှက်လိုက်ပါတယ်။ကဲခမားမပါတာထုတ်။နှချုံမကြီးမှာလက်တွေတုံတုံရည်ရည်ဖြင့်အိတ်ခတ်အတွင်ကိုနှိုက်လိုက်ပြီးပတ်စံများကိုထုတ်ပစ်လိုက်တယ်။ဒါဘာခတ်ကထိုနှချုံမကြီးရဲ့လက်ကိုဖမ်းဆွဲပြီးလက်ကလေးမှာဝတ်ဆင်ထားတဲ့လက်စွပ်ကြီးကိုအသေးအချာကြည့်လိုက်ပါတယ်။လက်စွပ်မှာဒီလာပြင့်ပြုတ်လုထားသည်ဖြစ်ပြီးတော့အဆောင်ကဝင်းလက်လို့နေတယ်။အဲ့ဒီအခါတယုံမကြီးကလက်စွပ်ကိုအလင်းအမြန်ချွတ်လိုက်ပြီးဓာဘခတ်ရဲ့အိတ်ရှုပ်အတွင်ကိုဖြစ်ပြီးတော့ထည့်လိုက်ပါတယ်။ဟာဟဲ့ဒီလိုလိမ္မာမပေါ့ဗျာ။ကဲဂျန်တဲ့လူတွေလည်းမြန်မြန်ထည့်ကြနော်။ကျုပ်တို့လည်းအချိန်မနှောင်းခင်သွားအောင်ပါ။ဓာဘခတ်မှာအိတ်ရှုပ်ကိုဖွင့်ရင်လည်းခကြီးတဲ့မှာထံမှာရွှေငွေရတနာများကိုပတ်စံငွေကြေးများကိုဗမားတိုင်ရှူပါတော့တယ်ယထာတို့ရဲ့ခေါင်းမိုးအပေါ်မှာတဝုံးဝုံးအတန်တွေကြားလိုက်ကလေးကဘားခတ်တယောက်မှာခေါင်းထောင်ပြီးတော့ကြည့်မိတယ်ခင်နှောင်းကလည်းဘားခတ်ပခုံးကိုမှီထားပါတယ်မကြာခင်မှာပဲတွဲအတွင်းကိုလူတအူးဆင်းလာပြီးတဲ့နောက်မှာတွဲဆောင်ကိုတိုက်ခိုက်လိုက်တယ်တွဲဆောင်နှစ်ဦးမှာအလေးတိုက်ခိုက်ခံရသဖြင့်လဲပြုတ်လို့သွားပါတော့တယ်အဲ့ဒီအခါတွဲဆိုင်အတွင်းစီးနှင်းပြီးတော့လိုက်ပါလာကြတဲ့ခရီးသည်များကအော်ဟစ်ကြတော့တယ်ခင်ဗျာခင်ဗျာတိုက်နေပြီလောက်ကြပါဦးဘွားကြီးဘစကိုပိတ်ချာစမ်းခင်ဗျားတို့အောနေတို့လေအပုတ်ပဲဒီရထားကိုကျုပ်တို့မောင်းပိုင်းစီးလိုက်ပြီကျုပ်တို့ကဓားပါခတ်ရဲ့လူတွေပဲရထားအတွဲအတွင်းမှာလူများမှာထိတ်လန့်လို့ပုံချတယ်ဘားခတ်မှလည်းသူတို့ခုံတပေးမှာထိုင်ပြီးတော့စီးနေလိုက်ပါလာတဲ့ကလမာကြီးတဦးကိုမေးမြန်းလိုက်ပါတယ်ဓားပါခတ်ကဘာတို့လဲဟဲကောင်လေးနေမသိဘူးလားသာယာဝတီတချုံးမှာနာမည်ကြီးတဲ့ဓမြပူဓားပါခတ်လီဘားကမှာခေါင်းကိုခါလိုက်မိပါတယ်ဒီအင်္ဂလိပ်အစိုးရကတောင်မှသူ့ကိုဖမ်းမိရင်ရူပီ900စူချင်းမြင့်မယ်ဆိုပြီးတော့ကြုံညာခံထားတယ်လူပေါ့သူတို့တွေစကားပြောနေတုန်းမှာပဲ
ခမားတယောက်ကအိတ်တလုံးနဲ့အနားကိုရှောက်လာတယ်။ကလမာကြီးကတော့သူ့လက်မှာဝတ်ဆင်ထားတဲ့ရွှေလက်ကောက်များကိုချုပ်ပြီးထည့်ပေးလိုက်ပါတယ်။အဲဒီနောက်မှာဘားခတ်တို့ဘက်ကိုလှည့်လာခဲ့လေတယ်။ဟေးကမင်းမပါတဲ့ပစ္စည်းအကုန်ထုတ်ဆန်။ဘားခတ်မှာတော့ခင်နှောင်းကိုတွန်းထုတ်လိုက်ပါတယ်။ကျုံမှာဘာမှမပါဘူး။အောင်မဟာအထူးတန်းစီးတဲ့ကောင်မှာဘာမှမပါဘူးလေလား။မင်းတော့နားချင်ပြီထင်တယ်။ဓမြကဘားခတ်ကိုဓမြောင်ဖြင့်ထိုးထည့်လိုက်ပါတယ်။ဓမြရဲ့ဓမြောင်ထိုးချက်မှာအလွန်ကုန်မှမြန်ဆန်လှပြီးတာမန်လူတွေအဖို့တော့ရှောင်းတိန်နိုင်မည်မဟုတ်ပါ။တော့ပါတော့လေဘားခတ်ကတော့ထိုးဓားကင်ကတ်ကိုလက်နှစ်ဖက်ဖြင့်ဖတ်ခနဲ့ဖမ်းလိုက်ပြီးတော့ဓမြရဲ့လက်ကိုလိန်ချိုးလိုက်တယ်။တစ်ချိန်တည်းမှာပဲခုံမမတ်တန်ထရက်လိုက်ပြီးတော့ဓမြကိုပခုံးနဲ့ထမ်းတင်ပြီးလွှဲကင်ပြီးတော့ပေါက်လိုက်တဲ့အခါမှာဓမြဟာယထာတွဲဆိုင်ရှောက်လန်းအပေါ်မှာဆန်းဆန်းကြီးနဲ့လဲကျသွားတော့တယ်။ကျန်တဲ့ဓမြတယောက်မှာဘားခတ်ထံကိုပြေးခုံပြီးတော့ဝင်လာတယ်။ထိုးသူကလည်းခေသူမဟုတ်ပါဘူး။ဓမြောင်ကိုကျင်လဲစွာစော့ကစားရင်းနဲ့ဘားခတ်ရှိမှဟန်ရေးပြနေပါတယ်။မင်းကသိချင်းလို့လား။ခမည်းတော်မသိချင်းအခုထွက်သွားလိုက်။ဓမြကဘားခတ်စကားကိုကြားတဲ့အခါမှာဒေါသထွက်သွားပြီးတော့ဘားခတ်ကိုအတွင်းဝင်ရောက်ပြီးထိုးနှက်လိုက်တယ်။ဓမြောင်ရဲ့ထိုးနှက်ချက်မှာအလွန်ကုန်မှလှင်မြန်လှတာဖြင့်ဘားခတ်တယောက်ပင်တတိကြီးကြီးထပြီးရှောင်းလွားလုံးနေရတယ်။ဘားခတ်ရဲ့မျက်နှာကိုဓမြောင်ဖြင့်ထိုးတဲ့အခါမှာဘားခတ်ကထိုးလူလက်အတွင်မှဓမြောင်ကိုဖမ်းဆုပ်ယူလိုက်ပြီးတဲ့နောက်မှာတော့ထိုးသူရဲ့ပေါင်ကိုဓားဖြင့်ဖိုးဆိုင်ချလိုက်တယ်။အဲ့ဒီဓမြမှလည်းခြေထောက်ခွေကျသွားတဲ့အခါမှာဘားခတ်ကဓမြရဲ့မျက်နှာထံကိုကထောင်ပြန်တစ်ချက်လှည့်ပြီးတော့ပြတ်သွင်းလိုက်တဲ့အခါထိုးဓမြမှလည်းမှောက်လို့သွားပါတယ်။ဘားခတ်ကိုရထားတွဲဆိုင်တစ်ခုလုံးမှလူတွေကလက်ခုပ်လဝါတီးပြီးတော့အားပေးကြလိမ့်တယ်။ဘားခတ်ကလည်းအရှိတွဲဆိုင်စီကိုကူတန်းပို့ပြင်ဆင်လိုက်တယ်။အရှိတွဲဆိုင်မှာတော့ဘီဂျင်းနဲ့ပီဟန်တို့နှစ်ဦးသည်ရှိသည်မဟုတ်ပါလား။ဒါဘားခတ်ရဲ့အိတ်ရှုံကလေးမှာပြေးလူပြေးခင်ဖြစ်နေပါပြီ။နောက်တော့ဘီဟန်အနီကိုရောက်လာခဲ့ပါတယ်။အခုဤဒီလေးတို့ကိုနည်းနည်းမျှပါဦး။ဘီဟန်ကဘီဂျင်းကိုမျက်ချိန်ပြလိုက်တဲ့အခါမှာတော့ဘီဂျင်းမှာခုံမလွှားကနေခုံထားလိုက်ပြီးဓားပါခတ်ရဲ့မျက်နှာကိုပတ်လေကန်ချက်တစ်ခုဖြင့်ကန်ထည့်လိုက်တယ်။သို့ပါတော့လေဓားပါခတ်မှာလည်းလှည့်မြန်သူဖြစ်တာကြောင့်အဲ့ဒီပတ်လေကန်ချက်ကိုလက်ဖြန်ဖြင့်ပုတ်ချလိုက်ပြီးအနောက်ကိုခုံပြီးတော့ဆုပ်လိုက်ပါတယ်။ဟော။မင်းကငါနဲ့ကစားကျင်နေပေါ့။ဘီဂျင်းမှာခေါင်းကိုညှိလိုက်ခြင်းနဲ့ခမားပြင်းနေမှာစိုးလို့ပါ။ဓားပါခတ်မှာအိတ်ရှုပ်ကိုပြန်သိမ်းလိုက်ပြီးခါမှာတင်းကျပ်စွာစီးနှောင်လိုက်ပါတယ်။ဟာဆိုရင်တော့ဒါဘားခတ်ကဘလိုလူမျိုးလဲဆိုတာမင်းသိအောင်တော့ပြားသေးတာပေါ့ကွာ။ဘီဂျင်းမှာဒါဘားခတ်ထံကိုပြေးဝင်လိုက်ပြီးတော့လက်သီးဖြင့်တလုံးပြီးတလုံးဇက်တိုင်ထိုးနှက်တယ်။ဒါဘားခတ်ကလည်းကျင်းလဲစွာပဲဘီဂျင်းရဲ့လက်သီးများကိုရှောင်းတိန်တင့်တီကိုရှောင်းတိန်ပြီးတော့ပုတ်ထုတ်ကာကွယ်တဲ့လက်သီးချက်တွေကိုပုတ်ထုတ်ကာကွယ်တဲ့အခါမှာဘီဂျင်းရဲ့တိုက်ပွဲများမှာဒါဘာကတ်ကိုတချမ်းမှမထိပ်ပါဘူးမင်းအလှည့်ပြင်တော့ငါအလှည့်ပဲဒါဘာကတ်မှာဘီဂျေးထံကိုခြေကန်ကျက်တစ်ချက်ပြစ်ပြီးတော့သွင်းလိုက်တယ်ဘီဂျေးမှာအဲ့ဒီကန်ကျက်ကိုလက်ဖြင့်ပုတ်ထုတ်လိုက်တဲ့အချိန်မှာပဲဒါဘာကတ်ရဲ့လက်သီးတလုံးကလှင်မြန်စွာဝင်လျှောက်လို့လာပြန်ပါတယ်ဘီဂျေးမှာဒါဘာကတ်ရဲ့လက်သီးချက်တွေကိုမဆောင်တိန်နိုင်ပဲနဲ့နှာနူရိုးတက်တက်ကိုထိမှန်သွားပြီးအနောက်ကိုလွင့်ထွက်သွားတယ်ဒါဘာခတ်မှာဘီဂျေးကိုအလွန်မပေးပဲလွင့်ထွက်သွားရသူခုံဝင်လိုက်ပြီးတော့ဘီဂျေးရဲ့ရင်ဝါစီကိုခြေစုံကန်ချက်တစ်ခုဖြင့်ပြစ်ပြီးတော့ကန်ထည့်လိုက်တဲ့အခါမှာဘီဂျေးမှာပက်လက်လန်ပြီးတော့လဲချသွားပါတော့တယ်ဒါဘာခတ်မှာလဲချသွားတဲ့ဘီဂျေးအနီးမှာထိုင်ချလိုက်ပြီးခါးချားမှာထိုးထားတဲ့ဓမြောင်တလက်ကိုထုတ်လိုက်ပြီးလက်ထဲမှာစော်ကစားပြနေတယ်အဲ့ဒီအချိန်မှာဒါဘာခတ်တံကိုလက်သီးတစ်လုံးကပြေးပြီးတော့ဝင်လာပါတယ်ဒါဘာခတ်မှာလည်းကာကွယ်ချိန်ပင်မရတော့တဲ့ဖြင့်အနောက်ကိုဂျွန်တပတ်ပြစ်လိုက်ခါခုံပြီးတော့ရှောင်းရပါတော့တယ်မင်းဘာတို့လဲသူ့အရှိနာမှာဘားခတ်ကမတ်တန်ရှက်နေတယ်အဲ့ဒီနောက်မှာလဲကျသွားတဲ့ဘေးကြီးကိုလက်ကမ်းပေးလိုက်ခါဆွဲပြီးတော့ထူလိုက်ပါတယ်ကျုံနာမယ်ဘားခတ်ဟာမင်းငါ့ကိုများနောက်နေတာလားကွာငါနာမယ်ကလည်းဘားခတ်ပဲလေကွာဟုတ်လားဘားခတ်နဲ့ရောက်တွေ့ကြပြီပေါ့
ဘာခတ်မှာထိုးတို့ရေချိုးလိုက်ပြီးတဲ့နောက်မှာဓာဘာခတ်ထံကိုပြေးဝင်ပြီးတော့တိုက်ခိုက်တော့တယ်။ဘာခတ်ရဲ့လက်သေးချက်တွေမှာပြင်းထန်မြန်ဆန်လွန်းလာသည်မို့ဓာဘာခတ်ပင်အထောက်ကူမှတတိကြီးကြီးထားပြီးတော့ရှောင်တိန်လိုနေကြပါတယ်။တချီမာတော့ဘာခတ်ရဲ့လက်သေးချက်ကိုဓာဘာခတ်ကလဝါဖြင့်ခံကတားဆီးလိုက်ပါတယ်။မင်းကလှင်သားပဲကွာ။ဒါပေမဲ့ငါလောက်တော့မမြန်ပါဘူး။ဒါဘာခတ်မှာအနောက်ကိုခုံဆိုးလိုက်ပြီးတဲ့နောက်မှာသူ့လက်ထဲမှာတမောင်ဖြင့်ဘာခတ်ရဲ့နဖူးတက်တဲ့ကိုပြစ်ပြီးတော့သွင်းလိုက်တယ်။ဘာခတ်မှာအလင်းအမြန်တင်းရှောင်လိုက်တော့လေ။ဒါဘာခတ်ရဲ့ဓားပေါက်ချက်မှာအလွန်ကိုမှလှင်မြန်လှတာဖြင့်ဘာခတ်ရဲ့ပါးပြင်ကိုဓားသွားကထိရှလို့သွားလိုက်တယ်။ဒါဘာခတ်မှာသူ့ရဲ့ခြေတလုံးမှာလှုပ်ဝက်ပြီးတော့တက်ဆင်လာတဲ့တမောင်တစ်ချောင်းကိုထုတ်ယူလိုက်ပြီးတဲ့နောက်ဘာခတ်ကိုထပ်မှန်ပြီးတော့တိုက်ခိုက်ပြန်တယ်။ဘာခတ်မှာအပြင်းအထန်ရှောင်တိန်တော့လေ။မြန်ဆန်လာတဲ့ဓားပါခတ်ရဲ့တိုက်ခွက်များကိုမရှောင်တိန်နိုင်တဲ့အတွက်ဓားချက်များထိမှန်လို့ကုန်ပါတော့တယ်။နှစ်ချီမြတိုက်ခိုက်ပြီးတဲ့အချိန်မှာမဟန်တော့တဲ့ဖြင့်အနောက်ကိုခုံပြီးတော့ဆုတ်လိုက်ရတယ်။ဘာခတ်မှာလက်နက်တစ်ခုလိုအပ်လို့နေပါပြီ။အနီးအပားကိုလိုက်ရှာကြည့်တဲ့အခါမှာကုံထုပ်တွေကိုခြိနှောင်တဲ့အခါမှာအသုံးပြုတဲ့တလန်ခန့်ရှိတဲ့ရှော့ကြိုးတစ်ချောင်းကိုတွေ့လိုက်ရပါတယ်။အဲ့ဒီရှော့ကြိုးရဲ့ထိပ်ဖြားမှာတော့ကြိုးတုံးတစ်ခုပါတဲ့အခါမှာဘာခတ်မှာအဲ့ဒီကြိုးကိုလှမ်းယူလိုက်ပြီးဖွေရှမ်းလိုက်ပါတော့တယ်။ဒါဘာခတ်ကဒုတိယအချိန်အဖြစ်ဘာခတ်ကိုဝင်ရောက်ပြီးတော့တိုက်ခိုက်ပြန်တယ်။ဘာခတ်မှာလည်းတိုက်ခွက်များကိုရှောင်တင်းရင်းနဲ့တချီမာတော့ဒါဘာခတ်ရဲ့တံမြောင်ထိုးချက်ကိုလက်ထဲမှာကြိုးဖြင့်ရစ်ဖန်နိုင်ခဲ့ပါတယ်။ကြိုးမှာတော့ဒါဘာခတ်ရဲ့ဓားကင်လက်တစ်ဖက်ရဲ့လက်ကဝက်ကိုဖမ်းချုပ်ပြီးသားဖြစ်သွားတယ်။သို့ပါတော့လည်းဒါဘာခတ်မှာထိုးလက်မှာတံမြောင်ကိုပြစ်ချလိုက်ပြီးလေပေါ်မှာပဲနောက်ထပ်လက်တစ်ဖက်နဲ့ဖမ်းယူလိုက်ပြီးတော့ဘာခတ်ကိုထိုးထည့်ပြန်ပါတယ်။ဘာခတ်လည်းအဲ့ဒီလက်ကိုကြိုးဖြင့်ဖမ်းချုပ်လိုက်နိုင်တဲ့ဖြင့်ဓားဘာခတ်ရဲ့လက်နှစ်ဖက်စလုံးကိုကြိုးဖြင့်တုံ့မိသွားလိုက်တယ်။ဘာခတ်မှာတော့ဓားဘာခတ်ရဲ့ရှင်ဝါကိုဒူးတလုံးပြစ်သွင်းပြီးတဲ့နောက်မှာဓားဘာခတ်ရဲ့လက်နှစ်ဖက်ကိုချုပ်ကင်ထားတဲ့ကြိုးကိုအားပြုတ်ပြီးဓားဘာခတ်ကိုဆွဲမြောက်ပြီးတော့ကင်ပေါက်ထည့်လိုက်တယ်။ဓားဘာခတ်မှာတော့ရထားချမ်းပြင်နဲ့ပြင်းထန်စွာထိမှန်ပြီးမှောက်ရည်လဲပြီးတော့ကျသွားလိုက်တယ်။သို့ပါတော့လည်းချက်ချင်းပင်ပြန်ပြီးတော့ထလိုက်နိုင်တယ်။ဓားဘာခတ်ရဲ့နှာခေါင်းမှာချိုးသွားပြီးတဲ့နောက်သွေးတွေစီးပြီးတော့ကျလာပါတော့တယ်။မဆိုးပါဘူး။မင်းနာမည်ကဘာခတ်တယ်လား။ဟုတ်တယ်။ကျုပ်နာမည်ဘယ်တန်ဘာခတ်။ထိုအချိန်မှာပဲရထားကြီးကအုပ်ဝေါ်တန်တစ်ချက်ပေးလိုက်တဲ့အခါမှာဓားဘာခတ်မှာရထားတွဲအပြင်ကိုလှမ်းပြီးတော့ကြည့်လိုက်တယ်။ဟဲ။နောက်မှတွေ့ကြတာပေါ့ကွာ။ငါသွားတော့မယ်ဟဲ့။ဓားဘာခတ်မှာယထာတွဲဆိုင်တက္ကမှာပေါ်ပါစွာဖြင့်ခုံထွက်သွားတော့တယ်။ဘာခတ်မှာလည်းယထာပရင်ပေါက်မှာခေါင်းပြုတ်ပြီးတော့ကြိလိုက်တဲ့အခါမှာယထာလမ်းဘေးမှာပေါက်နေတဲ့ခြုံပင်ကြီးတစ်ပင်အပေါ်မှာဓားဘာခတ်မှာတင်ပြီးတော့ဖြည်းဖြည်းနဲ့ဝေးပြီးတော့ခြံခဲ့ပါတော့တယ်။ယထာတွဲအတွင်းမှာလူများမှာဘာခတ်ကိုချီကျူးထောပမှာပြုတ်ချပါတယ်။ဘီချင်းမှာတော့ဘာခတ်တံကိုပြေးလို့ရောက်လာတယ်။ဘီချင်းမင်းရရလားဘီချင်းမှာသူ့နှာခေါင်းမှာထွက်နေတဲ့သွေးများကိုလက်ချောင်းများဖြင့်ထုတ်လိုက်ရင်းတယ်ပဲအဆင်ပြေပါတယ်တရားကြီးမတော့မချလိုက်ပါဘူးထိုအခါမှာတော့ဘီခံကလက်ခုပ်တီးလိုက်ရင်နဲ့မင်းတော်တယ်ဘခတ်မင်းသာအချိန်မီရောက်လာလို့ပေါ့ကွာမင်းသာမလာလို့ကတော့ငါမှပါတဲ့ငွေတွေအကုန်လုံးဟိုကောင်းနောက်ကိုပါသွားလောက်ပြီကွာဘခတ်မှလည်းဘီဟန့်ကိုချစ်ပြီးအသာအစာကောင်းချိန်ပြလိုက်တော့တယ်ကူးချံပူတာကိုယထာကြီးဆက်ရောက်တဲ့အခါမှာညက်နေစောင့်နေပါပြီ။အဲ့ဒီအချိန်ကရန်ကုန်ပူတာကြီးကိုကွန်းချံပူတာလို့ခေါ်တွင်ကြပါတယ်။ယထာပေါ်မှာဆင်းလိုက်တာနဲ့လူသူရှုပ်ထွေးလာတဲ့ပူတာကြီးကိုမြင်တွေ့လိုက်ရတယ်။ဘီဟန်ရဲ့တပည့်အချို့ကိုကျင်းနှံချိုပြီးတော့ရိုက်တာတဖြင့်ဘီဟန်ရဲ့တပည့်တွေကပူတာမှာလာပြီးတော့စောင့်နေကြပါတယ်။ပူတာထဲမှာထွက်လိုက်ကြတဲ့အခါမှာစီကားလာတဲ့လမ်းမကြီးတစ်ခုကိုမြင်တွေ့လိုက်ရတယ်။အဲ့ဒီလမ်းမကြီးမှာတော့ကားတွေကဥတဟူသွာလာနေကြကမြင်းလဲတွေလူဆွဲရတဲ့လန်ချားတွေကလည်းပြားပန်းခတ်မြသွာလာနေပြန်တယ်။ဘာခတ်မှာထုံမြစီကားလာတဲ့နေဟာကိုမမြင်ဘူးမတွေ့ဘူးတဲ့ဖြင့်တန်းဟန်တော်တွေလိုက်ပြီးတော့ကြည့်နေမိတယ်။ဘီဟံမာတော့ဘာခတ်ရဲ့ပခုံးကိုပုတ်လိုက်ပါတယ်။ရန်ကုန်မြို့ကကြိုးစုပါတယ်ဘာခတ်ရဲ့။ကောင်းကင်မှာတော့တိန်ညိုတိန်လိပ်များဖြင့်အုပ်ဆိုင်လို့နေတယ်။မကြာခင်သူတို့ရဲ့အရှိမအနောက်ရောင်ကားတစ်စီးလာပြီးတော့ရှက်ပါတယ်။ဘီဟံမာတော့ကားအရှိခံကိုဝ
ဝင်ပြီးတော့ထိုင်လိုက်ပြီးတော့နောက်ဘာခတ်ပီဂျေခင်တော့မင်းတို့ဒီကားနဲ့လိုက်ခဲ့ကြဂျန်တဲ့လူတွေကတော့နောက်ကကုန်တင်ကားပေါ်ကိုတက်လိုက်လာခဲ့ကြကားဆိုတဲ့အစားကိုဘာခတ်တက်တက်နဲ့တကူစီးပူးခြင်းပါကားမောင်းသူကလာလေးကကားတကားကိုခွင့်ပေးတယ်ဘာခတ်ကအတွင်းကိုဝင်လိုက်တဲ့အခါမှာအလုံးကုန်မှနူးညံ့လာတဲ့ထိုင်ကုန်မှထိုင်လိုက်ရပါတယ်ကားအတွင်းကိုဝင်ပြီးတဲ့အခါမှာတော့ဘိုးကတဝေါ်ကောင်းနဲ့ရွာလာတယ်။ကားကလေးမှလည်းအချိန်အဟုန်ဖြင့်မောင်းနေလို့လာခဲ့ပါတယ်။မြင်လိုက်တာဗျာ။မြင်းထက်အများကြီးပို့ပြီးတော့မြန်နေဗျာနော်။ဘာခတ်မှာတော့ကာလန်ပေးပတ်ဝန်းကျင်ကိုကြီးလိုက်ခြင်းနဲ့ပဲတန်းဟန်တော်ပြောနေပြီတဲ့။အဲ့ဒီအခါမှာဘီဟန်ကပြုံးလိုက်ပါတယ်။အေးဘောကွာ။ဒါတောင်မှမြို့အတွင်းမှာမလို့အချိန်လျှော့ပြီးတော့မောင်းနေလို့။လမ်းမကြီးတွေမှာအလုံးကုန်မှာကျဲဝန်းလာပြီးလူသူလေးပါးဖြင့်စီကားနေတယ်။မိုးရွာနေသည့်တိုင်လမ်းမီးတွေကထိန်လင်းလို့နေပါတယ်။မကြာခင်မှာပဲအိမ်ကြီးအိမ်ကောင်းများရှိတဲ့ရက်ွက်တစ်ခုအတွင်ကိုမောင်းနေလို့လာခဲ့တယ်။အဲ့ဒီရက်ွက်အတွင်မှာတော့လူသူကကင်းရှင်းနေပါတယ်။ခြံဝန်းအကျယ်ကြီးတစ်ခုအရှိမကားကိုရှက်လိုက်တဲ့အခါမှာတော့ခြံဆောင်တဦးကတကားကြီးကိုဖွင့်ပေးတယ်။ခြံဝန်းကြီးအတွင်မှာတော့ကြီးမားလာတဲ့နှစ်ထပ်အိမ်ကြီးတစ်လုံးကိုတွေ့ရပါတယ်။ဒါဘယ်နေရာလဲ။ဒါငါတို့အိမ်ပေါ်ဘာခရ။ကားကလေးကဆင်ဝင်အရှိမရက်တန်သွားတယ်။ဘီယန်ကတော့ကားပေါ်မှာဆင်းလိုက်တဲ့အတော့ဘာခတ်တို့လည်းရှောင်ပိတ်ပြီးနဲ့လိုက်ပြီးတော့ဆင်းလာခဲ့ကြတယ်။အိမ်ကြီးအတွင်းကိုဝင်လိုက်တဲ့အခါမှာကြီးမားလာတဲ့ဆိုဖာကုန်ကြီးတွေနဲ့မီးစိုင်းကြီးတွေတက်ဆင်ထားတဲ့အဲခန်းကြီးတစ်ခုအတွင်းကိုရောက်ရှိလို့တွားတော့တယ်။အဲခန်းကြီးရဲ့ခန္ဓာလှပုံမှာနန်းတော်ကြီးတစ်ခုနဲ့ပင်ဆင်တူလို့နေပါတော့တယ်။အဖြူရောင်ဝစ်ဆောင်ကိုဝစ်ဆင်ထားတဲ့ကလားကြီးတယောက်မှဘီဟန့်ကိုနှုတ်ဆက်လိုက်တယ်။ပြန်လာပြီလားတူတော်မှာ။ပြန်ရောက်ပါပြီဦးလေ။ဒါနဲ့အကိုကြီးကဘယ်နေ့ကိုရောက်မလဲ။တနေ့ကပဲမတရက်ကနေသင်းမောနဲ့ထွက်လာပြီ။မရက်ပြန်မနက်လောက်ဂော့တွင်စိတ်ကန်းကိုစိုက်မယ်ထင်တယ်။အိမ်ကိုတော့အသေးချပြင်ဆင်ထားဗျ။အကိုကြီးအကြောင်းကိုဦးလေသိတယ်မဟုတ်လား။စိတ်ချပါကွာ။ငါဘက်ကတော့အားလုံးအဆင်သင့်ပါ။မင်းသာမင်းလုပ်ခဲ့တဲ့စီးပွားရေးလုပ်ငန်းတွေအကြောင်းကိုတင်ပြဖို့မမေ့လျော့နဲ့။စိတ်ချပါ။ဒီတစ်ခေါက်တော့အကိုကြီးလည်းကျေနပ်ပါပါ။ဘီဟန်ကထိုးသွို့ပြောရင်လည်းပြုံးလိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။စာရေးဆရာအကဆော်ရေးသားထားတဲ့ဘဲတန်ဘားခတ်နဲ့ဓားဘားခတ်ဆိုတဲ့ဘားခတ်ဇလန်တွေရဲ့အပိုင်ကူကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါပြီခင်ဗျာ။ဘာခတ်ဆက်လန်းရဲ့ကြံရှိနေတဲ့အပိုင်းများကိုလည်းစောင့်မျှော်ပြီးတော့အားပေးကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်အစီအစဉ်တင်ဆက်သူကတော့ကျွန်တော်ထက်အောင်ပဲဖြစ်ပါတယ်ခင်ဗျာ